ကိုနေဝင်းနဲ့ကျွန်တော်ဒါပထမဆုံးဖုံးပြတာပေါ့နော်ဆိုတော့ပဲမဲ့လေဒီသေဆောင်အလုပ်ကိုယူတွတ်တွတ်နဲ့ယူတွတ်ပြီးသူလောက်တာမြင်တဲ့အတွက်ကျွန်တော်လည်းသဘောကျတယ်ဗျအလုပ်လို့ကျွန်တော်နဲ့အတူတူရိုက်နေတဲ့အချိန်တွေမှာကျွန်တော်တတိလက်လွတ်ပေါ့နော်လူစုံစင်းမှာကျွန်တော်လိုက်တင်ကွယ်နေတဲ့အချိန်ရှိတယ်ကျွန်တော်တတိလက်လွတ်ဖြစ်နေကျွန်တော်ဒီလောက်လုံနေတဲ့သူဒါပေမဲ့ကျွန်တော်တတိလက်လွတ်ဖြစ်နေသူသိတယ်အဲ့ဒါသူအကုန်လုံးသူလေးလာထားတယ်အရင်လည်းသိတယ်ဆိုတော့သူနဲ့လွတ်လွတ်ရတာအရင်အဆင်ပြေရပါတော့ကျွန်တော်တို့အရင်ကသဘောကျတဲ့ artist တွေမှာပါတယ်ဒီ vocal power ကြီးနဲ့သူတုံးရဟဲ့ပြီးမိုက်တယ်ကျွန်တော်ဒီ character မှာကိုဖြိုးဆိုတဲ့ character ပေါ့ကောင်းစားလူလိန်တယောက်အနေနဲ့ပါဝင်တာပါဆိုးလေးပေါ့ကျွန်တော်တစ်ခါမှမလုပ်ဘူးတဲ့ character ဖြစ်တဲ့အတွက်နည်းနည်းလေးလာရတဲ့အပိုင်းလေးတွေရှိတယ်အဲ့လိုပေါ့နော်မကျင်းလဲတဲ့အချိန်မှာလကျင်းသီးလေပို့တော့အချိန်ပြပြလေးကျင်းရလေးတွေရှိတယ်ပြီးတော့တို့စကားအတုံးနှုံးလေးပေါ့နော်အဲ့လေးတိုက်လေးလာရတာလေးတွေရှိပါတော့အစုံများဆုံးတွေဆိုလို့ရှိရင်အစုံများဆုံးတော့ကုနေဝင်းတို့ကောင်းမြတ်ဆန်တို့ထောက်ချိုင်းတို့ပေါ့နော်ပြီးတော့တကယ်ချင်းဆိုတော့အဲ့လိုပုံစံမျိုးဟုတ်ကြီးဖြစ်ဖို့ကြောင်းလာတယ်ပညာတကြီးဖြစ်စေတယ်ကုနေဝင်းနဲ့ကျွန်တော်ဒါပထမဆုံးဖုံးပြတာပေါ့နော်ကုနေဝင်းဒီတူဆောင်လုံနိုင်လိမ့်မယ်လို့ကျွန်တော်ပထမမသိဘူးပေါ့နော်ဒါပေမဲ့အတူတူတွဲပြီးတူဆောင်တယ်ဝင်ဝင်တအားကောင်းတယ်ဆိုတော့ပဲမဲ့လေဒီတူဆောင်အလုပ်ကိုယူတွတ်တွတ်နဲ့ယူတွတ်ပြီးသူလောက်တာမြင်တဲ့အတွက်ကျွန်တော်လည်းသဘောကျတယ်ဗျအလုပ်လုပ်နေရတယ်ဟိုကျွန်တော်နဲ့အတူတူရိုက်နေတဲ့အချိန်တွေမှာကျွန်တော်တတိလက်လွတ်ပေါ့နော်လူစုံစင်းမှာကျွန်တော်လိုက်တင်ကွယ်နေတဲ့အချိန်ရှိတယ်ကျွန်တော်တတိလက်လွတ်ဖြစ်နေကျွန်တော်ဒီလောက်လုံနေတဲ့သူဒါပေမဲ့ကျွန်တော်တတိလက်လွတ်ဖြစ်နေသူသိတယ်အဲ့ဒါတိုက်အောင်လည်းမင်းလိုက်တင်ကွယ်တယ်မင်းနည်းနည်းဟိုဟာဖြစ်လာသူအကုန်လုံးသူလေးလာထားတယ်အရင်လည်းသိတယ်ဆိုတော့သူနဲ့လွတ်လွတ်ရတာအရင်အဆင်ပြေရပါတော့ဝမ်းလည်းဝမ်းသာပါတယ်ဘာဘာဖြစ်နေကျွန်တော်တို့အရင်တည်းကဟိုသဘောကျတဲ့ artist တွေမှာပါတယ်အခက်ခဲတစ်ခုပဲဘာလဲဆိုတော့အဲ့လိုပေါ့ကျွန်တော်ကသူ့ကိုအရင်တည်းကအဲ့လိုသဘောကျတဲ့ artist တွေမှာပါတော့သူနဲ့ကျွန်တော်နဲ့ကဝါရရောအသက်ရရောအရင်กว่าတယ်ကျွန်တော်အကူအကြီးဆုံးနေလောက်ဖြစ်ရှိတော့ကိုယ်ဟိုအကူကြီးလောက်ဖြစ်နေအောင်ဒါပေမဲ့ဒီထဲမှာကျတော့ကျွန်တော်တို့ကတကယ်ချင်းအကန့်ဘောရာအကန့်နဲ့မင်းနေနဲ့ငါတွေနဲ့ပြောရတယ်ဆိုတော့ကျွန်တော်စိတ်ထဲမှာတမျိုးကြီးဖြစ်နေပါဘောနော်ကိုလည်းလေးစားရတဲ့သူတယောက်ဖြစ်တော့အဲတကယ်နဲ့စိတ်ထဲမှာတော့အဲ့လိုတမျိုးဖြစ်နေတာဒါမှမဟုတ်အလုပ်လုပ်တာပဲဘာမှမဖြစ်ပါဘူး။ဒါပေမဲ့3-4ရက်လောက်ကျတော့ကျွန်တော်မနေနိုင်တော့ဘူး။ခုနကဝင်လို့ကျွန်တော်တို့စိတ်ထဲမှာလို့မနေနိုင်တော့လို့လို့ဟိုကျွန်တော်တို့အဲ့လိုအခုဒီထဲမှာကျွန်တော် level ကြီးပေါင်းနေရတာလို့ကျွန်တော်စိတ်ထဲမှာအဲ့ဒါတမျိုးလေးဖြစ်နေလို့လို့အဲ့ဒါအခု sorry တော့အားရအောင်နဲ့မင်းဒါအလုပ်လုပ်နေတာပဲဘောနော်။အဲ့လိုမှမထားဘူး။ဒါသိတယ်အဲ့လိုဒါပေမဲ့ကျွန်တော်စိတ်ထဲမှာအဲ့လိုမျိုးဖြစ်နေလို့ကျွန်တော်ပြောချင်လို့ဘောနော်။အဲ့လေပြောဖြစ်တာဆိုပြောဖြစ်အဲ့လေတော့မမတ်ရဲ။အာမရှိဘူးပြအဓိကတော့ဟိုကျွန်တော်တို့ကဟိုအဓိကတော့သူ့ကိုအားနာတာ level ပေါင်းလို့အားနာတာဟိုဒီဟိုဘယ်လိုပြောရမလဲခုတက်ဝါကြီးတဲ့သူဟိုအသက်ရွယ်လဲအားဖြင့်လဲကြီးတဲ့သူဆိုတော့အဲ့လိုပေါ့နော်အားနာတဲ့ဟာလေးပဲရှိတာ level ပေါင်းရတော့လေအဲ့လိုမျိုးဟိုအဲ့လိုဒီကမှမင်းနေခိုင်းနေပြောနေရတော့ဟိုစိတ်ကအဲ့လိုမျိုးလေးပေါ့နော်အဲ့လိုလေးပြောတာပဲရှိပါတော့ character ရတော့ဒါစကားတည်းမဟုတ်ဘူးဆိုတော့ဆိုပါတယ်အာဟုတ်တယ်ဆိုပါဆိုပါတယ်ပေါ့ဒါဆိုပါရင်ဆိုတော့ဆိုလို့ရှိရင်အခုစီမှာဒါ personal အရဘယ်လိုလေးလေးစားအားစားနေရလဲဆိုလို့ရှိရင်ကျွန်တော်အဲ့လိုចောင်းသားဘွားရတဲ့သူသချင်းတွေကိုကျွန်တော် rap တွေလည်းကြိုက်တာ哦အဲ့ဒါဆိုတော့ចောင်းသားဘွားရတဲ့သူသချင်းတွေကလာတော့ဖြစ်ခဲ့တော့သဘောကျတယ်အဲ့လိုသူဒီ vocal power ကြီးနဲ့သူတုံးရ heavy လေးမိုက်တယ်မမလာလုံးနဲ့ကဆုံးနေခဲ့တယ်ပါအာမမလာလုံးနဲ့ကအဲ့လိုအစုံစင်းနေမှာတော့စုံနိုင်ရှိရပေါ့အရင်ကတော့မစုံမမလည်းအမလာဆုံးနေချိန်မှာဒီလိုပြောပြစ်ပြလာတယ်အမအရင်ခင်မှုကောင်းတယ်အမကအဲ့လိုဆက်ဆက်နှောင်းနှောင်းနဲ့ပဲခင်မှုလည်းကောင်းတယ်ဆိုတော့ပြောရပါတယ်ဟုတ်တော့အမရဲ့တော်ကီတွေကပေါက်နေတာတွေတော့ရှိတယ်အဲ့လိုမျိုးဆိုတော့မိုက်ပါတယ်ဟိုမှာသူတော်ကီလေးဆန်းပြားလေးနဲ့ဒီကျွန်တော်တို့အလိုင်းသုံးတဲ့သူတွေအားလုံးသူလက်မိုးထားနိုင်တယ်လေအဲ့လိုမျိုးလေးဆိုတော့ဟုတ်အဲ့လိုပေါ့နော်သူတိူးဆောင်မလုပ်ဘူးပေါ့ဒါပထမမဟုတ်လောက်တာဆိုတော့ဒါမဲ့သူတိူးဆောင်နေချိန်မှာကျွန်တော်တို့လည်းမြင်ရတာသူကောင်းတယ်သူလုံနိုင်တယ်အစ်တတယောက်လို့မထင်ရဘူးပေါ့နော်ဟုတ်ဟုတ်ကဲ့ပါကျွန်တော်တို့ကျွန်တော်တို့ဒီဇင်ဘာလ22ရက်နေ့ဆိုရင်ရုံတက်ပါပြီ။အာကျွန်တော်တို့ပရိသတ်တွေအားလုံးမဝင်ရံပေးကြပါဦးလို့ပြင်ပါတယ်။အားလုံးကျေးဇူးများတင်ပါတယ်ဗျ။ဟုတ်ကဲ့ပါ။